ไปไล่หุ้ยเลยวะตู่โกสวยก็เป็นชาญเนซาญญ้อนเยตากะมองๆญ้อนเต็นซีซินเต็นสัดไล่ตอจ้าปักแกสัตไต่มาไปๆๆเอ้ยก่อมะฮูยาบลูยกอึเป้มะเลไม่ตีบูงาเมร่าเปียวซ้องกว่าไม่ตีบูไม่ตีบูแกไม่ตีหุ้ยกว่าไม่ตีหุ้ยกว่าเอ้ยเมอะเต็ดถั่วตั้วมะเนาะงาเมร่าผีซ้ํามาดาหนอกซุ้มเมมะฮูยาบลูยกเบมเลยหึเดนจ่าเช่ดาไปซะดาไปซะเฮ้ยก่อมะฮูยาบลูยกเบมเลยกว่าหึอู้จม้าตี้ดิกูว่ากูป้ามะลุกจ่าบานี่เฮ้ดีโลมะบ่กว่าดีโลมะบ่ตูป้ามะเซ่มะลุกบานี่อืมเซ่มะลุกเยมะฮูยาบลูยกเบมเลยซูดาเปียวมะล่ะเปียวเมเปียวเม ดาบิเมชินตู่หลบไปยามิเฮ้ยๆๆดีอยู่ကလေးเบเมရှိတယ်ဆိုတော့ပြောหลบไปเลยหลบไปเลยตู่ရှင်တကယ်หลบไปมาล่ะเอ้ยก่อนเดี๋ยวจ้ะยาไซดีก่อนโหจู้ๆไปเลยจ้ะโอเคก้าวมิเลยดีบลูยกကလေးผ่ถ่าได้เนี่ยอ๋อจม้าเปียวบ่มิเฮ้ยดาบิเมตู่ดีไต้ถ่าลงมาผิดปูจม้าปิ้วสู่ไปยาซิแกปิ้วสู่สิเนี่ย ไอ้ก่อนนี่ดีก่อนกูค้างคืนมาแจ้ไปเลยอ้าวเสียติดอะไรอยู่แค่กว่าอ้าวเล่นลงตัวเลยแกโซบ้าอูมิบลูยกคลิปเป็นมาท้าตะเลยหึจม้ารู้ป้องนี่ดิจอกกูจีเนี่ยอืมหลูอายุสุบะแซ่แท้มาโอเคเอาจิอ้าวเล่นแต่ไก่นกาโหขอพี่กอมมาเล่ปล่อยแต่กูก็เป็ดชะซะกอมมาอีจ้ะ ช่างเชบ้าเลยกว่าดีกูโหลั้นยกอ่ะตั้วยปิ่นมั้นแหมเว้ยเด้ตอดุอ่ะแหมลั้นซ้ําๆหัวสีเลือดลั้นเซมมองอ่ะอ๋อสิล่ะบ่เสียดีลั้นกูจุ๊กเดี่ยวแท้ตีๆล่ะอ่ะเด้ไอ้นี่ဖြတ်ลั้นก็ล่ะตั้วยจุ๊กโหลกูว่ากูขนาดนี้หยอดตั้วมั้ยเตชาเลยลั้นเซมมองเว้ยอ๋อเสียงชิก็เลยเตชาบ่ะเด้ล่ะไอ้นี่จุ๊กเปล่าแล้วลั้นก็ล่ะตั้วเจ็ดเลียนเนี่ยซีอ่ะเนี่ยต้องเหมียนอูมั้ยเอ้
ကြီးမကူသဘောကျနေတာကွအဲ့လေဒါပဲဟေးဘာလဲဗျအဲ့လေဒါဘာအဲ့တလဲတော့ငါမသိဘူးစင်မောင်ရေဆရာကြီးချောင်းတော့ချောင်းချောင်းကြီးချောင်းကြီးအာသွားလေအာမဆွေးနေနော်အခုလှလှဆူလှဆူလှဆူတော့မကြောက်ဘူးမင်းလိုမိုက်စားလေးကိုငါရှားနေတာကြာပြီကွာအော်မိုက်လေကြိုက်လေပဲအော်ရှင်မတော်နေနော်လှလှဆူတော့မကြောက်ဘူးကိုကိုဆောင်ကမင်းကိုထိုက်လုံးလို့ပါကွာရှင်လူရောမလူရောမအာစိုင်စိုင်စိုင်ဘာသူလဲကွာတကားခောက်တာဟမ်ကျတော်တော့ပါဆရာကြီးမစေမုံပြန်ရလာပြီသီးသာသနာပြတ်ပြီလာပြီဟာစေမုံစေမုံမင်းဘယ်လိုဖြစ်တာလဲဟင်တည့်ရဲ့တည့်ရဲ့ပီလူပီလူဟမ်ကြားကြီးမင်းကြားကြီးအမလေးအကြောင်းအရာအမလေးကြောက်ပါကြီးကြောက်ပါကြီးကြောက်ပါကြီးချစ်လက်ကြောင်ကြီးရောကပြောစမ်းပါဦးတည့်ရဲ့ပီလူကြားကြီးကြာကြီးအမလေးကကြောက်နေကြောက်ပါပြီကြောက်ပါပြီအမလေးကြောက်ပါပြီကုန်းပြင်းတာတစ်ခုလုံးဟိုးပူရတာပြီအလူကြီးကိုဖြစ်လာတာဘာဖြစ်လာလို့လဲဟိမသိဘူးသူလူသေးရတယ်သူလူအော်ဘီကြီးပြင်းနေတာသူလူကျွန်တော်တို့ဖမ်းခေါ်လာဟေးကျွန်တော်လေးတက်ရပြီကွာအောင်ရှင်းတဲ့ကြောင်ကြီးဘယ်မလဲမင်းကိုပြင်းနေလို့ထုတ်ခဲ့သလားဟင်ထုတ်ခဲ့သလားအေးအောင်ချစ်ညထားမှာအသားတွေမရှိတော့ဘူးဟာကြောင်ကြီးကြောင်ကြီးကိုကြားခိုက်သွားပြီတဲကုန်ပြီတဲကုန်ပြီတဲကုန်ပြီဒါဟင်ဒါဒါကျင်စာများလားဘယ်လိုအန္တရာယ်မျိုးလဲဘယ်လိုအန္တရာယ်မျိုးလဲဒီကောင်ကိုစပါရင်းနဲ့ဘယ်လီယံထိုးပေးပြီးတိတ်ချလိုက်ဟုတ်ပြီးတော့ဘက်ကက်ကိုအချုပ်ထဲကထုတ်ခဲ့
Okay, sir. Hey, come back here. Menu gula mah, bari cik ni, biasa ngah. Besi mana dia? Kau mati kau, mati kau, mati kau. Hey, kau tengah. Tengah le sampai amin ni, om. Di kau tengah ni, kau sampai ni umi kau. Kau kau posisi kau terkena. Okay, sir. Di mana boy? Di mana pet hari beluyu kau tuai cula? Cuk tapi ni aku di tuai bi. Dia akan yu muda pelan. Cuba siang yu sah dek yu jisi. Eh di dia mah baru sih dek. Jinsa sangui sih dek. Dah dok ngalai mati pun. Dah ni kami apa ni dek? Apa ni dek? Alam, kau ni ke alam kau? Luka apa tu le? Ye prabai tema ye tha dah garu. Eri alam ha, paning toye misi tu ye kau, betung bangke. Betung bangke. Hote, betung bangke. Betung bangke, tim betul si tani. Jam mana ye pasih? Jauh bih jenuh di, outa. Tangji mah, mahuja mienggong di sini, mienglah jauh mah. Mendi, lu suan lah bayi. Mienggong, pernah si jeng betong eh. Nen mienye, jauh mah lau di sini. Eh, jero bobi go. Sengai piad lah di, ngamiau zadi go mahmu lu subi. Tisa mendo lu cho, piad lah betu guen saja di. Ngajon piad lah di, ngamiau zadi go matap. Tisa pau seno pogo go yubi. Pongsaya jangan betul ngan, tak kena buang oh. Macam nak betul bangkai sibi, so yang way masih apa ya? Kau nabi betul ngan, kau nabi tengah ayah ramu ladi. Maju sokalon nafir ladi, jekuro sajong seyu ngaku pongkami, ti sajong oji lo betul. Macam nak siapa ngan, handauri esen temen to, adeng ini. Ngaku tu kaum pihak sengi, ngaku milih milih apa? Ngaku milih seorang negeri jati ya. Terpilih, ten sendaku ngaku pilih, enkuin enaji itu apa pilih? Ngaku milih oke, tujau ngaku pungsa di, tenku timing, tadi sih, tapi yang mana ngaku pungsa di, akan pilih lo, siapa yang guru cikel lo? Tema cikak ngah cikem, handau itu akan api juta, tan mudaga data, dodo nyale, mugu ngah ya panen, piadalah. Gaya, bazaru biwalan kami ni betul nge, ten en aji madigaro mamin pade. Masoi mana sih? Di yeru en ate luzuan luza boleh mudiwan. Piadalah dagu ya tenyu. Dengu dapat kuni, dengau sahunyui, sian lagu an. Aku minggu ngapio pia ni dah, betung bangkit sura, nyisi tu ye kong ye cang macam. Adi lu ne, minggu aku nakan bi, betung bangkit ha, tu depe jo ne yang ne, dalam bangkau pia yubu, bungkang tu dalam bangsi aku terkejai. Sebab yo bang, bukan bujo. Mau elone, ngapijo? Hea, ngaru piatlah dana cikap mibi. Mama, tuwe me ni debi. Leon siling piatlah gu taya, kuen lah nebadi. Mama, ngane mau elo di siujaga sahne me. Ngaru nea gu piatlah dataru ga matin si. Ngapijo ga piatlah dana gu cikap bi sungsanji. Kau mau ibu me? Bukan dia. Tentang nari, mayam leh lori. Tercari ni tahu mata ni gay. Mila jama. Tapi ini toye tahu tu pihon tu jama dia. Mau min betul le. Mau min aman dan syukur kan? Eh, aman dan syukur. Nasi zin kau kan saya. Ngam nyusah me.
ဒီမောက်တင်းနှုတ်ကိုပိတ်ထားမိဆိုပါကငရဲကန်တွင်ခရွေခြေလက်ကိုဖြတ်ပြီးလင်းသာသောသို့ချမယ်။အင်းဒီလုံနဲ့ပတုံပန်ခက်ရဲ့တပည့်ကျော်ဟာတစ္စာဖောက်ပြီးရန်သူဘက်ပါသွားခဲ့တယ်။ဒါကိုပတုံပန်ခက်ကမသိဘူး။ဒါပေမဲ့ပတုံပန်ခက်ဟာသူ့တာဝန်ကိုကြည်ပြုံအောင်ထမ်းခဲ့။ จ้วนตาวินเจี๋ยบีอศีลโหลจินเนี่ยဖြတ်တလရဲ့ခေါင်းဒီမှာရှင်းကိုဆက်သားပါပြီရှင်အေးအေးငါအားရလတကွယ်ငါသူရဲ့ခေါင်းတဲဆွမ်းနေတယ်ဖြတ်တလတတ်မရှိတဲ့နောက်ဒီနို့တက်ပြက်ကြရောပေါ့ဒီလိုဆိုပတုံပန်ခက်ဖြတ်တလကိုမတတ်နိုင်ခဲ့ဘူးဟုတ်တယ်ချောင်း ခုနကကြုတ်ပြောပြခဲ့တယ်လို့ပဲစိတ်ပြေရဲ့ခေါင်းကိုမှားပြီးဖြတ်ခဲ့အဲ့ဒီနောက်မကြဘူးအဲ့ဒီသတင်းဟာဟန်ပါဝရီကိုရောက်လာတယ်လीပါဖြတ်ရလာမသိဘူးဟန်ပါဝရီကိုစစ်ချီလာနေပြီဟုတ်လားဖြတ်တာပါမှန်ပါတယ်ရှင်ဒီလိုပဲသတင်းရခဲ့ကြောင်းပါအဲ့ဒီသတင်းဘယ်ကရရတယ်ဖြတ်တာပါငါကြုံပတုံးနေသည်ဖြတ်ရလာရဲ့ခေါင်းကိုငါ့ကိုပင်ဆက်သားခဲ့ပြီမဟုတ်လော မှန်လားပါဗျာအရှင်ဘုရားကိုပတုံငယ်လှည့်စားခြင်းသာဖြစ်ပါသည်ဗျာဒီအတွင်းစကားကိုငပြည့်ကျော်ပြောပြပြီတိရကြောင်းပါဗျာငပြည့်ကျော်ဆိုသဟာပတုံငယ်နဲ့အတူမှုတော်ထမ်းခဲ့သူမဟုတ်တလို့ဒင်းကိုချက်ချင်းရှေ့တော်သွင်းဆိုင်ငါကိုယ်တော်တိုင်စင်မေးတော်မူမယ်ကဲငပြည့်ကျော်ဖေဟာငါကိုယ်တော်ကိုအမှန်တမ်းရှောက်တင်စမ်းမှန်လားပါဗျာပတုံပန်ခဲ့သည် ဖြတ်တလိုက်အတွင်းလိုဖြစ်၍ဖြတ်တလနှင့်တိုင်ပင်နှီးတော်ပြီတကားလားဖြတ်တလနှင့်တူတူတယောက်၏ခေါင်းကိုယူ၍ဘယင်မင်းမြတ်အားဆက်သခဲ့ခြင်းဖြစ်ကြောင်းပါဗျာတဲပတုံငယ်တစ္ဆာမဲ့လေအရှင်မင်းကြီးအရှင်မင်းကြီးရန်သူဖြတ်တလတကြီးနှီးနေကြုံတင်လျှောက်ပါသည်ခရာဟေးဒီပုံဖြင့်ဖြတ်တလမသေးကြောင်းသေးကြပြီပတုံပန်ခဲ့သည်ဖြတ်တလ၏ဥပောင်းကိုဟန်ပြု၍ ငါ့ကိုဆက်သည်အကယ်မူကားဖြတ်လာမသေးသေးပဲသူ့တက်ကိုပွက်၍တက်ပြက်ဟန်ဆောင်ကငါ့ကိုအလစ်တွင်စစ်ပြုသည်ဒီရေးတွင်ဖြတ်လာသည်ပတုံပန်ခက်နှင့်တိုင်ပင်၍ငါ့ကိုအကောက်ကြံခဲ့ခြင်းသည်ငါကိုယ်တိုင်ပတုံပန်ခက်ခေါင်းကိုဖြတ်ပြီးမှဖြတ်လာကိုရင်ဆိုင်မယ်အခုပတုံပန်ခက်ဘယ်မှာရှိချိန်သည်မှန်လားပါ ယခုအချိန်မှာပတုံပန်ခက်ပျောက်နေကြောင်းပါဗျာဘုံမင်းမရဘုံမင်းမရညာသူများမျိုးကိုဝန်းရံထားပြီးပြောင်းပါဗျာဟင်ဒီလိုဖြင့်ခက်ပြီပေါ့ဗျာဖြတ်လာငင်တက်များကိုဝန်းရံနေပြီဖြစ်၍နန်းတော်မှအမြန်ခွာတင်ကြောင်းပါဗျာအေးပတုံပန်ခက်ပတုံပန်ခက်အင်းအဲ့ဒီလိုကိစ္စလေသိရော မင်းထောပရင်ဟာသူ့သူရဲကောင်းပတုံပန်ခက်ကိုအကြီးအကျယ်အထင်မှားသွားတယ်အဲ့ဒီနောက်ဖြတ်တလဟာဟန်ပါဝရီကိုစစ်ချီလာတာပဲတိုက်ပွဲတွေအကြီးအကျယ်ဖြစ်ပြီးဖြတ်တလဟာဟန်ပါဝရီကိုအောင်နိုင်ခဲ့အဲ့ဒီတိုက်ပွဲမှာသူရဲကောင်းပတုံပန်ခက်နဲ့မင်းထောသမီးတော်သုံးပါးတွေကနှင်းအံ့မြင့်ကိုဖမ်းမိသွားတယ် တန်းနဲ့ကြံနဲ့ညီမညောက်ကောင်းအင်းကြံနဲ့နှင်းအံ့ပုံနဲ့နှင်းအံ့လှိုင်ညီမနှစ်ယောက်ကတော့သူတို့ဖခမီးတော်တမိန်ထောနဲ့အတူလွတ်မြောက်သွားကြတယ်လေဘယ်လိုလွတ်မြောက်သွားလဲဟင်အယုဒ္ဓယာဘက်ကိုထွက်ပြေးသွားကြတယ်လေအော်သူ့ရဲ့တမူးဖြတ်တပနဲ့အတူတူပေါ့ဒီလိုဆိုရင်ပတုံပန်ခက်နဲ့နှင်းအံ့မြင့်ကဘယ်လိုဖြစ်သွားကြလဲဟန်တာဝရီကိုနိုင်သွားတဲ့ဖြတ်တလဟာ နှင်းအံ့မြင့်ကိုမိဖုရားမြောက်တယ်လေသူရဲကောင်းပတုံပန်ခက်ကိုလေငါအမှုတော်ထမ်းရင်သူကောင်းပြုတ်မယ်လို့စီယုံးတယ်အဲဒါပေမဲ့ဘာဖြစ်လဲဥစ္စာဘူးကြောင့်ဘာဖြစ်လဲဆိုတော့ဟင်အဲပတုံပန်ခက်ကလက်မခံဘူးအွန်းအကျွန်ဟာအရှင်တပါးစီမှာတစ္ဆာခံပြီးပြီယခုငါသခင်စစ်ရှုံးနေတဲ့အချိန်မှာငါသခင်ကိုတစ္ဆာမဖောက်နိုင်ဘူးဆိုပြီးညှင်းပယ်လိုက်တယ်နောက်တော့ဘာဖြစ်သွားလဲနောက်တော့
ဖြတ်ထလိုက်ရဲ့မိဖုရားဖြစ်နေတဲ့နှင်းအမြင်ကပဲပတုံဘန်ခက်ကိုကဲတင်လိုက်တယ်။အော်။နောက်ပြီးသူတို့နှစ်ယောက်ထွက်ပြေးကြတယ်။သူတို့လွတ်သွားရင်လည်းမလွတ်ဘူးလေမလွတ်ဘူး။အော်အော်အော်။အဲ့ဒီလိုထွက်အပြေးမှာနှင်းအမြင်ကိုမျှတိပြီးဆုံးသွားရတယ်။ဟာ။ပတုံဘန်ခက်ဟာစိတ်ထိတ်ကြွနဲ့နှင်းအမြင်ရဲ့အလောင်းကိုမြုပ်နှံခဲ့ပြီးသူ့အရှင်သခင်သမိန်ထောတို့ထွက်သွားရ ယူရီယာဘက်ကိုအပြင်းထန်လိုက်ခဲ့ပါယောအဲဒီလိုနဲ့ဒီနေရာကိုရောက်တော့ဟိတ်တက်တဲ့ဖောက်ပဒုံပန်းခဲ့မင်းကိုငါတို့ဝိုင်းထားပြီးပြီလက်နဲ့ချပြီးအသားရကြီးအဖမ်းခံလို့ဟင်ဖြတ်တဖအကျွန်းဖြတ်တလလက်အောင်မှထွက်ယူအရှင်းနောက်ကိုအပြင်းလိုက်ခဲ့သေးရောအရှင်ဘယ်သို့ရှိသနည်း စကားမပြောနဲ့မတုံးငယ်တင့်ကိုတွေ့ရာတင်ကြိုင်းဒါမဆိုင်ပဲတုတ်တင်ဖို့တို့အရှင်အမိန့်ထုတ်ထားပြီခင်ဗျာကြားရကွာရာစုအသားကိုလက်ပြန်ကြိုးတုတ်ကြဆိုင်ကောင်းပါပြီအမတ်ကြီးအရှင်တိုက်ရင်လည်းသေဖို့အစ်စ်မှာပဲတို့တော်လဲမသေးခင်မှာငါရှင်ရဲ့သမီးတော်နှစ်ပါးကိုတွေ့ခွေပေးပါမပေးနိုင်ဘူးပေးခိုးမပေးနိုင်ဘူးငါတို့အရှင်လဲရှေ့ကိုချီးနေပြီငါမှအရှင်စေခိုင်းသည့်တာဝန်ကြောင့်သာနေ
အတင်မီတို့တေလိုဒီနီပတုံနေငါသူရဲကောင်းပီတာစွာတေလိုဒီအတင်ပဇာကိုပြောဆိုမှာကြားခြင်းဒီတနီငါဒီအရှင်းတစ္ဆာကိုနှမ်းတလုံးစံကြီးတမြင်မြမသွေဖီမဖောက်ဖြက်ငါအရှင်းပေါ်အမျက်မထားဘူးရှောက်ထားပါလေကောင်းလာပြီအတင်ပတုံနေဟောဒီမှာဘလူးနဲ့ကလေး၃កောင်ရှိဒီဘလူးနဲ့ကလေး၃កောင်ဤအမိမတမိန်ထော့ခြတလနဲ့တလဖန်းလို့ဖြစ်တေကြီးအချားမဲ့၌ဒီနေရာရှိငါတို့အရှင်တမိန်ထော့ဤသရုပ်ဝဲချက်များအားကဘာတကောင်စောင့်ရှောက်ရမြတ်ဖြတ်တပါငါ့ကိုတပြောင်တစ်ချောင်းပေးပါငါသူရဲကောင်းပီတစွာသေလိုသည်တပားသူအတက်ကိုမခံခြင်းငါ့ကိုယုံမှာညီသူကိုမှအံ့ရရင်မပြုတ်အေးတင်းစကားကိုယုံကြည်သည်တင်းဆန္ဒအတိုင်းရော့တမြောက်ငါသည်ငါ့ရှင်သမိန်ချောပေါ်တွင်စိုးစင်းမြတစ္ဆာမပြက်ခဲ့ဤတစ္ဆာစကားကြောင့်ဖြတ်တဖတ်ဤသေမိန်ပြက်ပြဲစေတည်းငါသည်ဤဘဝဤအချာမဲ့၌လူသားစင်စစ်ဧကံဖြစ်ရပါကဤနေရာဤဒေတာတွင်တမီးတော်သုံးပါးနှင့်တွေ့ဆုံရသောကိုဖြစ်၍ရံအပေါင်းကိုအောင်မြင်နိုင်သောကိုဖြစ်ရပါစေတည်းကိုင်းဟာဟေဟိုသူရဲကောင်းပီတာလွန်လှတကောတဲ့အလောင်းကိုဤကူတဲ့တွင်နှစ်ပေါင်းများစွာမပုတ်မတို့အောင်ဆေးစီ၍ထားခဲ့လေဤကျေးပရပိုက်တစုနှင့်ဘလူးရုပ်ပွားသုံးရုပ်ကိုသူရဲကောင်းပဒုံဖန်ခဲ့ပါဇက်ထဲတွင်ထားခဲ့လေဤမြေဤဒေတာလီငါအရှင်တမိန်ချောနှင့်သူရဲကောင်းပဒုံဖန်ခဲ့မှလွဲ၍မိသူမျှမတွေ့ရှိမသိမမြင်စေတည်းအဲ့ဒါသူရဲကောင်းပတုံဘန်ခဲ့ရဲ့အကြောင်းပဲချောင်းကြီးပရပိုက်ထဲမှာရေးထားတာတွေပဲကဲမင်းဘာသိကျင်လေးလဲဟုတ်ပြီလေကျုပ်တို့အခုအဲ့ဒီကိုသွားမယ်ကဲဒိန်းကြတိုင်ကားကိုရှေ့ကိုခေါ်ခဲ့ချီထားတဲ့ကျိုးတွေခိုင်းမစင်တော့သူ့ကိုရှေ့ကသွားခိုင်းငါတို့ချောင်းကိုဖျက်မယ်သွားကြမယ်ဟေးဆရာဆရာဖေကောင်ဖေကောင်ဘာဖြစ်လာလဲကွာဟေးဒီလိုရရင်လည်းဒီလိုစစ်တယ်ဟေးအဲ့ဒါဘာဖြစ်လဲကွာကျွန်တော်တို့ဆရာကိုတိုက်ဖို့လာပြီဆရာရဲ့လူအင်အားဘယ်လောက်များလဲကိုစားအဲ့ဒါတော့အကြည့်ကြမသိဘူးဆရာကျွန်တော်အင်အားနဲ့သုံးလေးစားလောက်တော့ရှိမယ်သူတို့ဘယ်မှာတွေ့ကြလဲဒီကနေတိတ်မွေးတော့ဘူးဆရာဟမ်ဘာဒုက္ခပဲဖေကောင်လေသို့ဖို့အစ်တည်းဟာခွေးမလာတိုက်ကအကြီးတဲ့ခုံချသွားပြီ嘿，没得了，没得了，今天对不对？哇，你那敢叫路土？
ရဲတပြီးသွားအောင်မဲကဲမြန်လုံးဆုံးကြရဲ့ဆုံးကြဆုံးကြကိုဘခဲ့ကိုဘခဲ့ဟာကိုဘခဲ့တရီးရပါလားယင်ဟာခင်ဗျာအော်မှုတယ်ဗျာမှုတယ်မှုတယ်ကောင်းတယ်သိမှုတယ်ရေတောက်ချင်တယ်ရေတောက်ချင်တယ်ဗျာဟုတ်ပါဘူးပြန်မေ့သွားပြန်ပြီဒုက္ခပါပဲငါဘယ်လိုလုပ်ရမှာမလဲနော်ဒီနီးနားမှာရေရလည်းမရှိဘူးဟမ်အမလေးအာကဲဟာမလေးဘာကောင်းလဲမသိဘူးဖေဖေကြောက်စရာကောင်းလိုက်တာရုပ်ပြန်แม่ๆๆหึแม่ๆกูว่าแค่ตรียะล่ะเปล่าจม้าๆยุ่นเลยป่ะฟลูซูก็ยียุ่นเลยดิดิกูบ่ได้ลุกยောက်ล่ะแหละแม่กูชุ่มแม่ทีนี้รอเปียวๆบ่มั้ยอะกูกูดันยาฤาติญานี่ดิไม่ทันแน่อูเนาะสึกาเลยติไม่เปียวนี่ม้วนนี่อูมั้ยฉันเน่ฉันเน่ยุ่นเหยจะกินหมดทาลิยุ่นเหยหวดไปมั้ยเนาะอ้าอ้าน่าเรน่าเรน่าเรได้อะไรก็มากันได้มั้ยเล็กก็ไม่ซวยเน่ลิไม่ไม่ซวยเน่โอ้โอ้ sorry sorry ตะเพียงโหจะกินเนี่ยฉုံทาไปมั้ยเนาะโหมีบ่แม่กูเน่เน่ลิเล่นชื่อโหย่ามะล่ะเหยาบาเรยาบาเรยาบาเรโอ้อะอะตึกนานี่ดล่ะตึกก็มานาบ่ดูเราจะไปชีแท้มายันดูมั้ยมิมิรุดาย่ะเรเยบอรี่หลอกทอมซูดีบ่ดีสงสัยไม่เปียวกันเน่สุนีมากูสงสัยติเปียวจินเน่ติเปียวจินเน่กูเหตุรุดูดิเจมายูเน่เปียวเน่ญีมาเนี่ยปาทอดจ๋าเลยกูเมียนซุจำมามาဖြစ်มั้ยตูรุนอกกูเมียนซุไล่เนมาဖြစ်มั้ยชี้เปียวเลยม้อนี่มั้ยลูกสุยินะดิกูไล่ลาราล่ะกูเปียวอิงกูฮะคลีกูกูกูละหมองนี่ไอ้ไอ้มางั้นหนูญาติเนี่ยท้าเกเรพี่ๆรู้กูสิกูล้นเนาะดะดะดันကိုနဲ့ယူနာနဲ့ဒီကူတဲကိုဘယ်လိုပြီးရောက်လာတာလဲရှင်ဟမ်ယူနယ်လည်းမသိဘူးယူနယ်ပြပြတို့နောက်ကိုလိုက်လာတော့လူတစုကိုတွေ့လိုက်တယ်အေးကိုကိုအောင်ရဲ့လူတွေလားလို့သတိထားကြည့်လိုက်တော့မဟုတ်ဘူးညီမလေးနဲ့ပြပြတို့ကိုခတ်ဝေးဝေးကနေလှမ်းမြင်လိုက်တယ်အဲ့ဒီမှာပဲချောင်းလေးကိုလူတယောက်ခုန်ချသွားတာတွေ့လိုက်တယ်လေယူနယ်လည်းချောင်းနဲ့ပြေးကြည့်တော့မြုပ်ချီပေါ်ကြီးဖြစ်နေတဲ့ကုကုကိုထွေတာပဲ။ဒါနဲ့လိုက်ဆယ်လိုက်တာဆယ်ရင်းဆယ်ရင်းနဲ့ရေတံခွန်တစ်ခုတည်းကိုနှစ်ယောက်လုံးထိုးကြသွားပြီးယူနယ်လည်းဘာမှသတိမရတော့ဘူး။ရေနစ်ပြီးသတိမိသွားတယ်။ဒါပဲယူနယ်သိတယ်။ဒါဆိုရင်ဒီကူတဲ့ကိုတို့နှစ်ယောက်ဘယ်လိုလုပ်ပြီးရောက်လာတာလဲ။ဟမ်မသိဘူး။ယူနယ်သတိရလို့ထကြည့်တော့ဒီကူလေးရောက်နေတာပဲအတော့ကူထူးဆန်းနေပြီဟုတ်တယ်ထူးဆန်းနေပြီကိုကိုတရင်မိနေတော့ငါတော့ကိုကမှမြောက်ကြီးတကောင်ရောက်လာတယ်ဟုတ်လားယူနယ်လန့်ပြီးဝချွန်နဲ့ပြက်လိုက်တာထိသွားတယ်ထင်တာပဲဟုတ်လားအဲ့ဒီမြောက်ကြီးထွက်ပြေးသွားတော့ဓာရီကြံနေတယ်ဟိုမှာလဲသူ့ရဲ့သွေးဆက်တွေကြံနေတယ်ဒါမြောက်မဟုတ်နိုင်ဘူးလူပြက်မယ်အိုးမြောက်ပါရှင်ဉွယ်အတိအချာမြင်လိုက်တယ်ခိုးတက်ပြန်ပေါ်ခုံတက်ပြီးထွက်ပြေးသွားတာမဟုတ်ပါဘူးမြောက်မှာကျိုးတက်ထားတယ်ဝါကြီးတော့မရှိပါဘူးသူကကိုရုကိုအကူကြီးပေးတဲ့လူကြောက်ဖြစ်ပါလိမ့်မယ်ဟေးဒါဆိုရှင်ဉွယ်သူ့ကိုဝချွန်နဲ့ပြစ်လိုက်မိတယ်ကိုကိုတနာစရာကောင်းလိုက်တာချောင်းတေးရင်မ
เมนูก็กระพ้าไม่จีบุดิทําไมก็ว่าอ๋อซ่าๆจ้ะจ้าเอ้ยจ้ากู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 แกนี่แลไม่ก้องนี่เพียงนี่ดาริบะลุลุ่นเนี่ยล่ะเลลุอ้าไม่ใช่อะไรจ๋าแท้มาเลตั้วเลยมั้ยตีล่ะตีซ้อมมาสิกัวดีก้องนี่กูไม่จีบุแต่เจ้าเมี้ยนๆเปลี่ยนเต้นเนี่ยอ๋อดีขึ้นนี่ล่ะกูกูเผ็ดๆกูแกไปมั้ยซุ ดิโลซูกูเมียนๆจำมามาขึ้นมาบ่เจ้าถ้าว่าหีถ้าว่านุนุเฮาเตลีนุบ่กูกูอาชิตัวอ๋อบ่นุก็เบิกยาละดิแน่มานัวชิโหลล่ะนัวไม่ใช่เบิ่มแต่ว่าคลีนเนี่ยต้อไส้มาดีตะกองชิเดกูกูเยไอ้ไส้มาดีสีก็เหญ่ละดาต้อไส้สู่ดาอย่างเบิ่มลุมีนปี้เดตะรัวสกาเมียนไล่ถากูกูเย ชอบต้องมาดาตกซ้ํามาฮ้อๆมาไม่เปล่าซี้อยู่เลยสิดีต้อใส่มาก็อดยินได้จิซุตินะจิซุตินะยืนหน่อยยืนหน่อยอ่ะกูก็อัตตะทะคินจิซุชิมมายืนเนี่ยถ้าไม่เกยยินดิกูก็ตีดาจ้าล่ะดิกูกูเบลุซ้นเผ็ดไล่ตะเลยตีดล่ะอืมๆไม่ตีอยู่ยืนเนี่ยด้วยส่วนยินดิกูก็บ่าว แต่เนี่ยเลบีแล้วก็เจซุซ่แม่ลูกซ้นเผ็ดเลยไปยืนหน่อยกูเวจ้าหาวันตาไล่ท่ายืนหน่อยกูตื่นตนาเลยตวยนึกตานูเนี่ยอืมๆมนุบ่าวรู้สู้นี่กูเอาเนี่ยหนีตรงกระเดะก็อาจารย์ถ่านไหนปี้ตาตอกญาก็เลยไม่พูดทันเลยไอ้บ่าเลยกูเวอัญญาเนี่ยมัญญาเนี่ยมัญญาเนี่ยอ๋อกูเวกูว่ากูดิฉิฉิตอกปูบีพ้านี่တော့ ยูเน่เป็นมาเอลูยาบ่มะเลลูกูก็บ่ผิดหรอกลောက်ตรงปิสุยาระเลยูเน่จีซุตินลูเพเพเน่ยูเน่เยญะมะริอึดเวเสดนาทาปีกุนญีเดลูหมู่บ่อ๋อจีซุติมาระยูเน่จีซุติมาระยูเน่กูลีกุนญีมาลีลูซ้องช่องเมกูกูยุงเน่มะล่ะอ๋อ ชิวนูเลตะกูเล่มาตุรุณีดาปอลูกเฮ้ฮะคลีมาเนี่ยตังไงกูอเปญกูถั่วหน่อยทั่วแค่จะบ่อ๋อบ่รู้บ่ได้บ่บ่หาเมนูกูช้องเด็กก็แก่ๆเลยลูกอ่ะเฮ้เอ๊ะไอ้นี่หมึกจิเบ้กูกูยูหน่วยก็ชนแน่ปิดไล่มิดาเอ้อน่ะเมี้ยหมูกูลูเฮ้ลูเฮ็ดเด้ลูด้ล่ะมาตีอี้นี่เนี่ยตามไม่บ้างมีกูถ่าเลย ฮอดโตเอ๊ะอบ่านำเมก็ปัดกะโพตกะฮอกกะเกเมียฮอกกะเอ๊ะเมนูเนี่ยกวนช้องเดมายีนี่ปี้เมียวบาล่ะลูกอบ่าเสียปี้รอดีกูเด้กูปู่ทาเลยดาอ๋อเอเมนี่ก็อซาซาเนี่ยยีลาปู่รอดีตังเงินมากะลั่นปี้วะชวนเนี่ยปิดไล่ดาอบ่าฉีดออกมาถี่ตัวเลยกูเฮ้พี่มาพี่อ่ะดิจิเอ๊ะดาเมนี่โหตันยังก็ไม่เมียมาวุลิเสียก็เลยซ้วนลูกอกูโหลลาไหนน่ะบ่กว่า ไปเหอะดากะมิ้นด้วยตะยิอิ่งนี่อ๋ออ๋อดีโลบาบ่เอ๊ะชื่อชื่อเนี่ยต้องมามาดิอ้าวเกษาไม่ใช่บ่กวยบ่าหายุ่นหน่วยรู้เยจีซุชินมาบ่ายุ่นหน่วยเอ๊ะยุ่นหน่วยเฮ้อบ่าเลยบ่จำนำเมก็จียุ่นหน่วยบ่อะลูตุ่นนำเมก็ กูบ่แค่เตะบ่ต้องยันดูหลูโซรี่ละแท้ก็ถ้าเกยละได้หลูก้องนี่บ่บ่เออ๋ออิยุ่นหน่วยไม่มามิดาต้องมามาสิอบ่าหายุ่นหน่วยรู้เยจิซุชินมาอ๋อเกษาไม่ใช่บ่กวยตารู้ตะมี้รู้เยอบ่าโหตะมี้รู้กระโดดไปต้องมามาเด้อบ่ฮู้บ่เด้อบ่เยฮู้บ่เอ้ๆตารู้กวยตารู้ตารู้ฮะงากาจ้วมมาดันยารีแน่บ่ล่ะ อาจารย์เบิกกําเนิดไปเอ๋ตอนนั้นดูนี่เสร็จแล้วดูดิกูรู้ด้วยจริงๆนี่ดิเอ้ยป้ามาคุณน่ะงาตาอบ่าหาอีนุ่งอ่ะเอ็มดันโจจ้าแก่เนี่ยมาตันยินซี้เสียอีเตียวกว่ากวยโอเคมิ้นยอกอ่ะกูตาไปหาบ่เก้ตันยาจี้เอาโอเคป่ะโอเคโอเค
ုမနေ့ဘက်ကစပြီးတော့ခီးထွက်ဖို့ဆုံးဖြတ်လိုက်ပြီ။ဒီခီးချမ်းဟာတေလနဲ့ရှင်လန်းနှစ်လမ်းပဲရှိပါတယ်။ဟဲကိုကိုကလည်းဖုတ်တက်ကကခொနည်းတီတီဆေးကုရမယ်လို့ပြောထားတယ်မလား။ခொနည်းတီတီကိုကိုမဆောင်နိုင်တော့ဘူးယူနေ။ယူနေတဲ့အဖေနောက်ကိုကိုလိုက်ရမယ်။ယူနေလေလိုက်မှာပေါ့။ဘာမလိုက်နဲ့မလိုက်နဲ့ယူနေ။ယူနေလိုက်ကိုပြမှာ။ဖုတ်တက်ကမြူနာအထိယူနေကိုလိုက်ပြီးပို့လိုက်မယ်။ဖူတကောယူနေတိကျောက်တာပဲကိုကိုရေမကျောက်ပါနဲ့ယူနေရယ်သူ့ဟာကြောက်စရာမကောင်းပါဘူးတနာစရာအလုံးကောင်းပါလေဒီနေ့မနေ့ယူနေကိုဇာတိဖူစီအရှာခိုင်းတာအကြောင်းရှိတယ်ဟုတ်တယ်အကြာကြီးရှာတာတောင်းမတွေ့ဘူးကဲဘာအကြောင်းလဲပြောဖူတကကဘာရီပြောလဲဖူတကဟာယူနေရဲ့ခင်ဗျကိုကိုအောင်ရဲ့အဖေရင်ပဲယူနေဟာသူ့ရဲ့ချွေးမှာပါသိအောင်အော်တော်တယ်ယူနယ်တကယ်လားကိုကိုရဲ့ဖိုးတက်ကဟာယူနယ်ရဲ့ရောက်ကထီးဟဟလားဒါဖြင့်ကိုကိုတကယ်ပြောတာပါသူဟာအင်မတန်မှကြော်ကြားခဲ့တဲ့တန်ရင်ဆေးပညာရှင်တယောက်ပဲသူစနေဟာသိတ်ချော်သိတ်လှပြီးတော့ကသူတဲ့ဆယ်နှစ်လောက်ငယ်တယ်ကိုကိုအောင်ရဲ့အမေလားယင်ဟုတ်တယ်သူ့နာမည်ကဒေါ်ဦးမြဲဘမနာမည်ကတော့ဒေါ်ကီသီအော်လိုက်တာကိုကိုရေဆက်ပြောစမ်းပါဦးသူတို့ကဗမာစစ်တွေပဲဒါပေမဲ့နွားလဘို့ရွာမှာအနေကြလို့ကြားနာမည်နဲ့အမျိုးအနွယ်လိုဖြစ်နေကြတာပေါ့လေအဲကိုကိုပြောရရင်တော့ဖုတ်တက်ကစီမှာဆေးပညာလားတင်တဲ့တပည့်ရင်တယောက်ဟာတစ္ဆာမဲ့ပြီးတော့ကဖုတ်တက်ကရဲ့ဇနီးကိုဖျားယောင်းသွေးဆောင်ခဲ့တယ်ဖုတ်တက်ကရဲ့ဇနီးဟာဖောက်ပြန်ခဲ့တယ်ဆိုပါတော့ဟဲ့တစ္ဆာမဲ့လိုက်တာနော်သိတစ္ဆာမဲ့တာပေါ့ယူနေသိတစ္ဆာမဲ့တာပေါ့ဘယ်စီတစ္ဆာမဲ့တယ်လို့ဆိုရင်အေယုဆိုးလာတဲ့လင်ကြီးကိုလူသားမောင်တစ်ခုနဲ့အမှုဆင်ပြီးတော့ကတေတံကြက်အောင်ရုပ်ချောအပြောကောင်းတဲ့လင်ငယ်နဲ့ပူပေါင်းကြံစီခဲ့တယ်ဘယ်လိုကြံစီခဲ့တာလဲယင်အဲ့ဒါတော့မပြောပြဘူးအဲဖိုတက်ကဟာလူသားမောင်နဲ့အဖမ်းခံနေရတော့အချို့တက်ကထွက်ပြေးပြီးတော့ကဒီတော့ထဲမှာဝရံပြီးဖြစ်နေတယ်။ဆယ်နှစ်ကျော်ပြီ။ဒါကိုသူသားကိုကိုအောင်မသိဘူးလားယင်။ထွက်ပြေးတာတော့သိပါတယ်။ဒီတော့ထဲမှာနေတာတော့သူမသိဘူး။ဒါဖြင့်ယူနယ်ကိုသူ့ချွေးမှမှဘယ်လိုလုပ်သိတာလဲ။နွားလဘိုးရွာမှာသူနဲ့အရင်ဒီဆုံးတကယ်ရင်တယောက်ရှိတယ်။ဟုတ်။သူကတခါတလေဆေးဝါးပစ္စည်းအစားတောက်တွေကိုတိတ်တဆိတ်လာပို့ရင်ယူနယ်နဲ့ကိုကိုအောင်အောင်ရယ်နဲ့ရသွားတယ်ဆိုတာကိုသိရတာတဲ့ရည်ယူနေညီမဘာဖြစ်လို့ငိုင်းသွားတာရှင်သိပ်ဝန်းနေသွားတာအဘဖိုးတက်ကောတနာလုံးလုံးမှာဩသူကညီမကဆိုးလွန်းတာကိုမတတ်နိုင်ဘူးဒီကြောင့်ကိုကိုကိုသိရတာလေဖိုးတက်ကမီးလို့ပါဘာမီးတာလဲယင်ယူနေတဲ့ကိုဟာလင်မယားလားတဲ့ဘာဘာဟုတ်မှမဟုတ်တဲ့ဥစ္စာကိုပဲဒီသူ့ထင်ကိုမိတာပါကိုကမဟုတ်ဘူးလို့အောင်ပေါ်နဲ့ကိုအင်းစိန်ထောင်ထဲမှာအတူနေခဲ့ရတော့သူ့เจ้าတီကိုအားလုံးပြော့ပြသွားတာပါလို့ပြော့ပြလိုက်လို့သူတိသွားရှာတာဟမ်ဒါဖြင့်ကိုကိုအောင်ထောင်ကျနေသလားယင်ပြောစမ်းပါကိုကိုရေညံညံပြောစမ်းပါယူနယ်ကိုမှားလိုက်တယ်သူထုံကြနေပြီဆိုပါတော့နော်သူသားလေးအောင်အောင်ကိုတဲ့သူလူလူစိုးတခုမဖြစ်ပါစေနဲ့ကဲတိုင်းပြည်အတွက်လူတော်လူကောင်းလေးဖြစ်အောင်ဆုံးမတွင်တယ်မာတဲ့ယူနေသူကကူအောင်ထုံဘယ်နဲ့ကြာသွားတာလဲအာတရီတို့တောင်းတယ်ကိုကူလည်းပြည့်လိုက်ပြီလေအာဟိုအဲ့ဒီကတိကတော့သူစနီးရည်ရည်နွယ်နဲ့သူသားကလေးအောင်အောင်ကိုရာသက်ပံစောင့်ရှောက်ပေးရမယ်ဆိုတဲ့ကတိပါပဲယူနေရ။ဘာ?ရာသက်ပံ?ဟုတ်လား?ဟုတ်ပါတယ်ယူနေ။ရာသက်ပံဆိုတာကဘဝတသက်လုံးဆိုပါတော့။ဒါဖြင့်ကိုကိုအောင်သူတည်တော့ရှာပြီယူနေ။လူသားမဟုတ်ရင်းနဲ့ကျူပေးခံရလို့ယူနေခင်မွန်ကိုကိုဟာတည်ဆုံးသွားခဲ့ပါပြီ။ဟုတ်
မကောင်းသောအသက်ရှင်ခြင်းသည်မကောင်းသောသေခြင်းမှာအဆုံးသတ်၏ဆိုတဲ့စကားအတိုင်းပေါ့လေသူ့မိုက်ပြတံကိုကြည်ကြည်နတ်နတ်ခံယူသွားရှာပါလေယူနွယ်ယူနွယ်ငိုချလိုက်ငိုချလိုက်ငိုပြလိုက်ငိုပြလိုက်ယူနွယ်ညီမအေးယူနွယ်ယူနွယ်မငိုပါဘူးကကူရဲ့အစားတွေကကိုကိုအောင်ဒီလိုဖြစ်မယ်ဆိုတာမျောလင့်ပြီးတော့ပါယူနွယ်သူ့ကိုချစ်တယ်သူသေးတဲ့အထိချစ်တယ်ယူနွယ်နဲ့သူ့သားလေးအပေါ်တည်တဲ့အထိတန်ရောစဉ်ရှိသွားရှာတဲ့သူ့မြေတောင်ယူနွယ်လေးစားရင်သူ့စကားကိုယူနွယ်နားထောင်ရမှာပေါ့ကိုကိုရဲ့ဒီလိုဆိုရင်ယူနွယ်လိုက်ကောက်ကိုပြန်နော်ဘာဖြစ်လို့ပဒါလီကငယ်လေးရှိသေးတယ်မလားဟဲ့ကြည်စမ်းသူသိတ်သားယူတာပဲတကယ်ပဲဟေးဒီစီကူတနေ့တနာကြီးမင်းခုနှစ်ရက်ဆင်ရမယ်မင်းလက်တီခြေတွေဟာတန်ပြုတ်တူလူတန်မာပြီးအကုတ်အစွဲမြဲလာလိမ့်မယ်ကွယ်ခုနှစ်ရက်အေးဟုတ်တယ်ခုနှစ်ရက်ပြက်လို့ဝမရပြီးတော့အဲ့ဒီခွင်းရဲ့အတွင်းမှာမင်းရဲ့ရန်သူကိုရင်ဆိုင်ဖို့အတွက်ပညာတစ်ခုဗပေးလိုက်မယ်ဗပညာလည်းဗမြောက်တိုင်းကျွန်တော်ဒီပညာကိုသင်ဖို့အချိန်မရှိတော့ဘူးဗျာအေးဒီပညာကိုအဘ10နှစ်တည်းမြောက်တွင်နေအတူနေထိုင်ခဲ့ပြီရခဲ့တဲ့ပညာပဲငါသားဟုတ်ကဲ့အခုအဘရဲ့ဟောဒီသစ်ပင်ကြီးဘောကတဲ့လုံးအိမ်ကိုမင်းတို့နှစ်ယောက်ကျိုးလီကချပေးမှတက်နိုင်ကြတယ်မဟုတ်လားဟုတ်ကဲ့အဘကတော့မင်းမြင်တဲ့အတိုင်းမြောက်တွေးလို့တက်လိုက်ဆင်းလိုက်ပေါ့ကွာဟုတ်ကဲ့ပါဒီပညာကတော့ဒီအသိဉာဏ်မှလည်းပါရဲ့ဒါပေမဲ့ခုနှစ်ရဲ့အချိန်ကျွန်တော်မပေးနိုင်ဘူးအေးအခုအနာတွေလည်းတက်တန်နေပြီလေကျွန်တော်ဟာကြားသိပညာကိုငင်းငင်းကလေးကတက်ခဲ့ပါတယ်ပါအေးကြားတိုင်းတက်တယ်ဆိုရင်လေအခုအစွဲမြင်တာပဲကဲကွယ်မင်းကိုအဘဖြတ်လန်းနည်းနဲ့သင်ပေးမယ်ဟုတ်ကဲ့ပါသုံးရတော့နေရောညရောအပင်မခံပြီးတော့တင်ပေါ့ကွာဟုတ်ကဲ့တော်တယ်မှာတစ်ပင်ရှိတယ်လူတွေကတစ်ပင်အောက်ကမြေကြီးပေါ်ကသွားတယ်ဟုတ်ကဲ့တစ်ပင်ပေါ်မှာရောက်နေတဲ့မင်းဟာအလိုလိုအပေါ်စီးကရသွားပြီးရန်သူတွေတပန်းတာသွားပြီးကွာကျွန်တော်အခုပဲစတင်မာရမှာပါဟဲ့ဟာကောင်းကပြီပဲမင်းရဲ့ကြားတိုင်းကိုခဏလေးမေးထားလိုက်ဟုတ်ကဲ့ပါကြားတိုင်းဟာကောင်းတယ်ဘယ်ပညာမဆိုကောင်းတာကြီးပဲအခုတော့လောလောဆယ်မြောက်လို့ခုံမြောက်လို့ကုန်းမြောက်လို့ကုတ်မြောက်လို့သွားဖြစ်မင်းရဲ့စိတ်ကိုအခုချိန်ကစပြီးမြောက်စိတ်တွင်းလိုက်တော့ကဲစမ်းရအောင်ဟုတ်ကဲ့ဟုတ်ပြီစမယ်ဟုတ်ကဲ့မြောက်လို့အောင်နော်ကိုကိုအော်ရောင်သွားလို့ယူနေရောင်သွားလို့ဘယ်လိုလုပ်ပြီးမီးလုံနေတာလဲလို့ရိုးရိုးတန်းတန်းလှုံလဲရတာပဲဟာအဲ့ဒါမှဒုက္ခပဲဖုတ်တက်ကမြောက်လို့နေရမယ်တဲ့ဗျကိုကိုနော်သူများကြောက်ပါတယ်ဆိုမှဖျဲချောက်မနေနဲ့သိလားတော်ပြီတော်ပြီသူ့နောက်မကတ်တော့မလုပ်ပါနဲ့မမရဲ့မြောက်စိတ်ပေါက်၍လူစိတ်ပျောက်စေသတည်းမြောက်သိန်းလိကျင်တာပင်မလို့ထင်ပါရဲ့ညကအဲ့လိုကောင်းလိုက်တာအလိုစောစောစီစီယူနယ်တယောက်ဘယ်ပြောက်သွားပါလဲယူနယ်အေးယူနယ်ယူနယ်ယူနယ်ဟမ်ဖုတ်တကရဲ့တဲမြသွားသလားမသိဘူးလိုက်သွားဦးမဟေးတိုက်ကဟောဘာယူနယ်ဘာရှိမလာဘူးလားမလာဘူးဘာဖြစ်လို့လဲယူနယ်ပြောင်းနေလို့ဟေးစမ်းချောင်းပဲသွားကြည့်စမ်းပါဦးရေခတ်သွားတာလည်းမသိတာဒီနေရာကိုတခါတလေတောင်းကျန်းသူတွေလမ်းမပြီးတော့ဝင်လာတတ်တယ်ကွာမြင်မြင်ကွာမြင်မြင်ကွာဒါလို့ဆိုရင်လက်ရှာအောင်ပါအေးဟင်ဘာကြီးဘာဘာဘာဒီမှာလက်ကြည့်စမ်းပါဦးဘာလဲယူနယ်ရေရေခတ်နေရောက်ဝါကြည့်တော့တွေ့ပြီဟာမှာเออดาဖြစ်ရင်ดูโกกว่าไม่ตื่นหู
ဘိုင်းဟာကြည့်စမ်းဒီမှာချီရီရှုပ်ချက်ကနေပါလားယောဟဲ့ဒါတော်စီဖနက်ရရေကင်းမဖနက်ရရေပါလားဟာဒါလို့ဆိုရင်ရင်တော့တခုဖြစ်ပြီရှင်နေပါကြီးဟာဟောဘာဟောဒီမှာယူနေဝတ်တဲ့ဂျာကင်ကျဲစီးတလုံးဟေးဟာဒီလိုဆိုလို့ရှိရင်ဒီဘက်ကိုလိုက်ဒီဘက်ကိုလိုက်သူတို့တောင်းနှင်းသွားလို့မျက်ပင်တွေလဲနေတယ်ကွာဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်ရှိကသွားမှာပါကြီးအေးဟင်ယူနေဟာတွေ့တွေ့အဖြစ်ဆိုးလာကြည်လားညီမလေးရဲ့အဖေဒီဘုလားဒီဘုလားဒီဘုလားဟဲ့ဟဲ့ဘာဘာဖြစ်လို့လုံးကွာမောင်ကခွဲရဟောဒီဘုယုံမင်းကွယ်မလေးအဲ့ဒီမှာပြန်ရနေပါအဲ့ဒီမှာပြန်ရနေပါဟာဘာဖြစ်လို့လုံးကွာတော့ရဲ့ကျူလေကိုကျွန်တော်တွေ့ပြီပါသူအသက်မရှိတော့ဘူးသေးနေပြီပါဟေးဟောရှင်ထွန်းရှင်ထွန်းကြည့်စမ်းပါဦးရရတယ်မရှိတော့ပါလားယူနွေဘယ်လိုဖြစ်ရလဲခန်းကြီးမကြီးဟမ်ဒါလေးရပါပါလေအလိုဒါစတိဆောကြူဒီပါလားအလိုဒီချစ်ချစ်ကထားတဲ့အယူကောင်းမှာဟာဒင်းကြဆိုပါလားဒင်းကြဒင်းကြညောင်မဟုတ်ဘွာလူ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 ဒီမှာမင်းကမေခွန်သုံးမိမယ်နော်တစ်မင်းကချောင်းရဲ့ဖွဲ့ကလားဟဲ့ကဖြည့်ကွာမင်းလည်းဘေးကညစ်တပ်လိုက်ရမလားဟုတ်ဟုတ်ဟုတ်ပါနေ့ချောင်းတို့ဖွဲ့ပဲမလဲဘလူရိုးကိုရှာဖို့กูได้วินาแล้วจุกูช้านาไปบ่จุกากินตะมาล่ะต้องเม้งมาเดียวกูสอค้าปี้ตัดตัวดิดิ้งย้ายอภွေเด้มาเม้งป่าดล่ะมันดาเปียวเองเปียวเปียวเองเม้งกูก็ไม่ตัดปูป่าก๋ายอุซุบูจ๋อငင်းငူဝါလည်းတွေ့ပြီပသုံးပန်းခဲအယိုးစုတွေကဘလူးရုပ်အစ်စ်သုံးခုကိုလည်းရခဲ့ပြီကဲအခုတော့ကြုတ်အနစ်နစ်အလလကရှားဖွေခဲ့တဲ့လှုပ်ဝဲချက်ကိုအပြေထုတ်ပေးဖို့အချိန်တော့ရောက်လာပြီခမရခေါင်းအေးထားပြီးအလုတ်လုတ်ပြီးတော့ဥစုကြော်ရေးအေးငါအလုတ်ကိုငါနားလေတဲ့ချောင်းကောင်းတယ်အေးတင်းငင်းကူဝဖြတ်တလမှလက်ညှို့ညွှန်ရအတောင်တရားလို့ကြီးပရပိုက်ထဲမှာရေးထားတဲ့အတွက်ဟောဒီဖြာတလဘလူးရုပ်ကလေးဟာဒီဂူဝမှာရှိရမယ်ဟောဟောဟောဟိုးကတောင်ဦးကြီးကိုဖြိုချလားဖြာတလမှာလက်ညှို့ညွှန်ရအတောင်တရား၎င်းနေရာဒလပန်းလို့ကြီးပရပိုက်ထဲမှာစုထားလေတော့ဟောဒီဘလူးရုပ်ကလေးလက်ညှိုးထိုးထားတဲ့အတောင်တရားတိတိကိုရှာကြကုန်အတောင်တရားတိတိမှာဒီညောင်မင်းကြီးတပင်ပဲတွေ့တယ်ဆရာအေးအဲ့ဒီညောင်မင်းကိုဖြိုးခွာတစ္ဆာပေါ့ဟမ်မင်းကငါသတ်မယ်လှမောင်ကြီးသတ်မယ်မင်းဘာကွာပတ်ခဲ့မင်းငါ့ကိုဘယ်လိုပြောလိုက်လဲမင်းဟာသစ္စာဘောတောင်းကျမ်းသူတွေရဲ့တရှုမင်းကငါကပြည်သူရဲ့တပ်ဖွဲ့ကိုခေါ်ဖို့လွှတ်လိုက်တယ်မင်းကဟောဒီတောင်းကျမ်းသူတွေနဲ့ပေါင်းပြီးတော့ကငါတို့ပုတ်တွေကဂူရှိတဲ့နေရာကိုမင်းသတင်းပေးခဲ့တယ်အော်မင်းငါ့ကိုပြောနေတော့မင်းချောင်းတို့ရဲ့လက်ထဲကိုရောက်အောင်ငါတို့ပုတ်တွေနေရာကိုမင်းပြောကြရမလားမင်းပြောပြီတိုက်ကမင်းငါ့ကိုအထင်မှားတယ်ဒီကောင်ကငါ့ရဲ့အရင်းအမြစ်ကိုတငယ်ချင်းsorry กว่า sorry အပေါင်းတင်မှားပြီးတော့ခုသွားတာငါနဲ့တော့ရှိပြီမင်းကငါ့ကိုသဘုံနဲ့အတူပြစ်လို့တစ္ဆာပေါက်ထင်နေတာကိုဟမ်တစ္ဆာပေါက်ထင်နေတာ
ဟုတ်ပါရဲ့ဆရာနှမောင်ကြီးပြောတဲ့အတိုင်းပါအမှန်ပါပဲကျုပ်ဟာချောင်းအဖွဲနဲ့ရောက်သွားပြီးဘာမှအတိပင်မရှိတဲ့လမ်းစဉ်ကိုယုံမုန်းခဲ့တယ်အဒီနေကအစိုးရတပ်စခန်းတစ်ခုခုမှလက်နဲ့ချက်မယ်လို့ဆုံးဖြတ်ပြီးတော့ပင်နဲ့တလက်နဲ့အတူထွက်ပြေးလာတာပါနှမောင်ကြီးကချောင်းရဲ့စခန်းကိုအတွင်းလူအဖြစ်ပြတ်ခိုင်းပါတယ်သူတို့ရဲ့လှုပ်ရှားမှုကိုထောက်လန်းခိုင်းတယ်ဟုတ်တယ်တိုက်ကငါဟာစောတယ်ကိုချောင်းရဲ့စခန်းကိုအပြတ်ခိုင်းပြီးတရင်ယူခိုင်းတယ်ပြည်သူရဲ့စခန်းမူဦးလေးမောင်ရှင်းနဲ့ပြည်သူစစ်တွေကိုခေါ်ပြီးငါတို့ပုံနေတဲ့ကူကိုပြန်လာတော့မင်းမရှိတော့ဒါနဲ့ချောင်းရဲ့အဖွဲကိုဆက်လိုက်တော့နေဆက်ကိုထပ်ပြေးသွားတယ်ကဲငါတို့ဒီလောက်ပဲရှင်းပြတတ်တယ်တိုက်ကငါစကားကိုမင်းမယုံရင်မင်းကင်ထားတဲ့တနတ်နဲ့တခါတည်းပြစ်တာလေပြစ်လေကွာပြစ်ပါကွာဒီပေါင်းနေပါနေပါငါစဉ်းစားတာမှားသွားတယ်ငါမှားသွားတယ်ပဲဟုတ်ကဲငါကိုခွင့်လို့ကွာပြောစရာလူသေးလားအာသူတို့အင်အားဘယ်လောက်ရှိတယ်လဲ50အခုမင်းတို့ဘယ်သွားမလို့လဲရဲမှုဦးလေးမောင်ရှင်ကိုသွားခေါ်မလို့ချောင်းတို့အဖွဲ့ကိုညတိုက်ပွဲနဲ့အလင့်ဝင်တိုက်မလို့စိတ်ကူးထားတယ်ဘယ်နဲ့ကောင်းတယ်မင်းရဲစခန်းကိုတွားနေတော့မှာငါတို့ရဲ့အခြေအနေကိုထောက်လန့်ထားမယ်ဒါနဲ့အဖိုးကြီးနဲ့ဘုညင်မနှစ်ယောက်ပေါ့ကူတင်းမှာရှိတယ်သူတို့ဘလူးရုပ်တည်းရဲ့နေရာကိုရှာနေကြတယ်ကောင်းပြီလမ်းမော်ကြီးဟေးမင်းတို့တွားကြတော့လीကောင်းပြီတကယ်လို့မင်းတို့ရောက်လာရင်ငါရှိတဲ့နေရာကိုကြားလို့ဟိမ့်ပြီးတော့ကချက်ပြလိုက်မယ်โอเคဟုတ်ပြီဟုတ်ပြီတွေ့ပြီကွာတွေ့ပြီဟေးသိပင်ကိုတော့တန်တယ်မလို့ခုတ်ကြကွာကဲဦးဘူးကျော်တလဘန်းကိုတော့တိုက်ပုံမှာတင်ကြီးစမ်းပါဗျာတင်ကြီးစမ်းပါဟမ်မနေ့ကျမှဆက်လို့ရအောင်လားချောင်းအာမလို့ခြင်းဘူးဗျာမလို့ခြင်းဘူးဒီလူရောချက်ကိုညာတွင်းချင်းဖော်ထုတ်ရမယ်ဦးဘူးတော့ဖော်ထုတ်ရမယ်အေးလေဒီကနေဂိုင်လေးရအကွာမှာသမိန်ထောရဲ့နေရာရှိလိမ့်မယ်ချောင်းတယ်လီဖုန်းလည်းညှို့ညှို့ထားတဲ့ဘက်ကိုပြောတာလားခင်ဗျာပြောတာဟုတ်တယ်တော့ပါလားနဲ့ဘလူမဟုတ်ဘူးမဟုတ်ဘူးဒါကြောက်အောင်တယ်ဒီနေရာမှာကြားရကောင်ကိုကိုပတ်ချောင်းနေပြီထင်တယ်အိစမရှိဘူးကွာငါတို့မှတနတ်တူအများကြီးပဲကွာဒီကြားစကားဘုတ်ဖြစ်သွားမှာပေါ့ကဲဥစုဘူးကျော်ခမားရဲ့ကြီးပတ်ပိုက်ထဲကလင်္ကာကိုရွတ်ဆမ်းမအောင်ဗျာရွတ်ဆမ်းမအောင်သိញញကူဝဖြတ်တလားမှလက်ညှို့ညွန်ရာအတောင်တရား၎င်းနေရာတလဖန်းတလဖန်းမှလက်ညှို့ညွန်ရာအတောင်နှစ်ရာဟုတ်ပြီတမိန်ထောနေရာနေရာသုံးခုဗဟုပြုစက်ခုနှစ်ကွင်းဘယ်မလင်းဟုတ်ပြီလင်းသည့်နေရာရှာဖွေအဲဟုတ်ပြီဟုတ်ပြီဒီဘလူးသုံးရုပ်ရဲ့ဟောအခုအလဲဗဟုနေရာကိုရှာကြရမယ်အဖအေးဒီတွင်းထဲကိုဆင်းသွားရင်လူအယိုးစုမြုပ်ထားတဲ့ဂူသေးသေးလေးတွေကိုရောက်မယ်အေးကွာအဲ့ဒီဂူတွေကနေထွက်လိုက်ရင်လိုင်းဂူကြီးတဲ့ကူရောက်သွားတယ်အဖဒီကတနတ်ကိုယူထားအဘောကစောင်းဟာဘာကဲပြင်မှာဖြစ်ပါမလားငါကကျွန်တော်အတွက်မကူနဲ့ပါဟိုညီမမြောက်ကူအဲ့ဒီဂူတွေမှာချုပ်ထားတယ်လူဟိုကောင် sorry ကပြောသွားတယ်အေးအမလေးဟေးဘာလို့ဩလာလဲဟိုဟိုကိုလေးတွေကအယိုးစုကြီးထွက်လာတယ်ဗျအလက်ကဒီကောင်မလေးတွေ့ခင်ရကြောက်ကြောက်လန့်လန့်နဲ့ရှောက်ပြိုးနေတာပါရှင်ဘာမှမထွက်ပါဘူးဘာမှမထွက်ပါဘူးရှင်ဟာမမလေးဗျာထွက်ပါလေဆိုမှပဲအယိုးစုကြီးထွက်လာတာကျွန်တော်သေးသေးချာချာမြင်နေဗျာမမလေးပဲမလဲပဲမလဲဒီလိုသူငါဝင်ကြည့်ပဲကဲတီးအိတ်လိုက်အောင်ရဲပေါ်တော့ဟေးတိတ်ကဘခေဟေးကိုဘခေခမရခမရဤခမရဤအမလီဝမ်းသာလိုက်တာဗျာကိုဘခေအခုမှရောက်တယ်ဗျာတော်ဝင်းသာလိုက်ကြထ
ดูๆอะผิดลูกกูก็มายันดูฤทธิ์ดิฮึไม่ใช่หรอกเตี่ยวๆสร้างนี่ล่ะฮะเอาล่ะอืมอุเล่ก็ไม่ติดหูบลูยกลีเนี่ยเอาไล่ช่านนี่จ้ะดิกูบาเคตุ้ยบีกว่าตุ้ยบีงาชาเกเรหลุ่เวชะเดียเนียโกตุ้ยบีซะกุนึกเป็นเบมลินลิ้นตีเนียชาไปบาลุลิงกาเรมาปาทาโรดีเลกาดุดิออกมาจุ๊กตุโลจินาชีเนบีเวอุซุบูจอแกเอรี่ไลงูเดโกขะมยาอะยินเชกะชินซังชินซังมาบาเลจองอืมมิจ่องเนดละเอมิมะซินเยยิน งาซิเมฮะกำมาละเนี่ยยันดูฮะยันดูอะพี่มาเลยเนี่ยอยู่เฮ้ยเปลี่ยนไปอ้าโอ้ฮะงาหน้าที่ตัวนี้หน้าที่ตัวนี้อะไรเป็นไงเป็นพ่อกันมาเป็นเจ้าหน้าที่อะไรอะไรไปไหน ช่องช่องนี่ชาเนี่ยเดียวว่าจะเป็นนี่ชาเนี่ยเดียวที่สิ่งใดด้วยพี่มองละช่องฮันตาวีเป็นยังตั้งไม่ท้อผู้กวยเกเรสิ่งพยาบรมียาพยาเจ้าสิ่งพยาดีที่พยาดีฮะดอลลาร์บิลเลียนกรีกราชีกีแต่โมชีเดียวกว่าดอลลี่ไม่รู้จริงเนี่ยสู้ช่อง อุ้ซบูเจ้าเอ๊ะเจ้าตะนั่นมันท่าได้เปียงาติดิเจ้าเนียร้องแม่ไม่ทีนอืมเจ้าก็ล้อบ่ายังแม่ผีซีบีดียกบ่าร้อตุ้งสูนอกกูนี่ป้องเมียซัวไล่แค่เอ๊ะกูรอดีดีล้อบ่าฤยดันค้ำมุกกู ขันยารมเฮ้ยจุพยาชิกูจินะอุซุบูจอนหือจุเนเนกูนี่บากูนี่บาตะบีดูอีไม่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 กูควนควนลดลงบาพยาอ้ออ้าเฮ้ ช่องช่องช่องเฮ้มีเงินนองดาหาน้องจะมาอยากเกิดอะไรเอลีมีกองยามวยยาหยกบาซีลูกงาสุดต้องไล่บาร์เรช่องงามีเอาองเล่แต่ไม่เปียดออกไหม มิงอะไรลอยกัวกูเปียโนเมซูโรงาสานะอย่าเปียวอย่ายิงคลีกูมิเน่ไม่แท้ไหนกูจ้างามีกูแลไม่คว้ไหนกูเอริโรกูมะกวยไตไม่เก็ดเอาฮิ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 ฮ
嘿，大大，拉拉妹妹谁了？拉了瓜，爸爸一起过来啊！嗨，来，阿妹，爸爸一起过。嘿，阿杜伊，我来今天生意路上干啥？我拉拉拉。你好，你好，妈咪。阿妹来呀？怎么路上来哩？真的咋哩过哩？玻璃破了，那么表么路骗你吧？我拉，拉也别大意，别别急，拉啥嘛啥耶？啦啦啦啦！哈，我带你去见你老母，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 
你弄好嘞，那你弄啥事情嘞？弄票价咱冇啊，弄票价咱冇。是对，那那，祝你要挂名弄票价哦。接班的开，接班的开，那个你来。别班啊大路行的嘞为为没有办法别班啊一样干呀没办法开始的为为没有办法呀为一类是这是为了一没这么便宜把开始的几个没有办法不要为了他们开始啊不会虽然拉人班都开始啊弄我母女啊来看你的牛拉住的路你妈你要我变一山拉过的西亚的带没办法难看呀没办法是这为什么要我难李三兰嘛八文都上他家的路边家是什么样的给了你高了金的文推文有心林家地把七度拉面的这路有几几的这个都可以买一路的不上八万他比对了吗九万哦忙死面搬着了奥面压崩死了哦那路推一一来他撤了七来万再度奥黑不过没来屋一一木路的八万阿皮他家吧嘞，再问对面个，忙西面呢，这个都开买一路个，低收他家比，其他木皮，三大五单品呢会个，其他的他盘地他家吧嘞，八万 studio 里单端有比，一二五个，阿单地片他吧嘞，怎么样？接住对面嘞，啊，你帮我，你家帮我呢？该谁来没背来加班呢？哦，到达新疆后，人工出八斤了。得亏我去的没水呢，没呀。没水面那是应该的，加八克咱俩呢发的比，看一下对啊，这个来上八百的。第三俩呢，十三名呢发的比，那是不一样的嘛。不为么加木驴，天旱木驴心里嘛不乐吧？哎，对，到达新疆年呢？天天接队伍，啊，就叫啊，苏高东的维班比，适当丢的奖杯送的见面，很可怕嘞。哎，第三轮的发射比，啊，高中维班奖杯内的多大些面额，还是啊，对对等对啊，拿出面三轮得的亏是，你打的少维班没吧？苏亚队的你呢，你也累啥过来？得亏他妈，他把嘞几年维班没都。啊，江边水女咱们家姑，开车对李丹对，带些生啊，啊看啊，妹妹那养我，背部那家伙呀，记住爹妈嘞。我这边想你牺牲点啥米，困了千遍难有啊。考虑见你问，给了米同位，这路有几几在那八万币，那三年也十来七十的，三年内轮三十偏几万米。